တခါတော့ကဤပညာလို့ခေါ်တဲ့လယ်သမားပညာရှိတယောက်ရှိတဲ့သူကအရန်ကိုစူးစမ်းပြီးသူ့လယ်ထဲမှာနေတိုင်းလိုလိုအလုပ်လုပ်ပါတယ်ဤပညာရဲ့စိုက်ခင်းကတခြားလယ်တွေထက်အရန်လဲကောင်းပြီးအသီးအနှံတွေလည်းပိုမိုဖြစ်ထွန်းပါတယ်ဒါပေမဲ့ဥပညာလည်းအနီးတစ်ဝိုက်မှာမြေခွေးပါးနဲ့တကောင်ကနေထိုင်ပါတယ်ဒီမြေခွေးကလယ်ထဲကအကောင်းဆုံးသီးနှံတွေကိုခိုးစားနေကြဤပညာကဒီမြေခွေးကိုဖမ်းဖို့နီလန်းပေါင်းစုံနဲ့စူးစမ်းခဲ့ပေမဲ့တခါမှမမိခဲ့ဘူးတဲ့ဘာလို့လဲဆိုတော့အဲ့ဒီမြေခွေးကအရန်ကိုပန်းနှက်ပြီးဖမ်းဖို့လဲအရန်လဲမလွယ်ဘူးတဲ့တနေ့မှာဥပညာကစိတ်ကူးကောင်းတစ်ခုရလိုက်တယ်သူဟာသူ့လယ်ရဲ့အစွန်ဖျားမှာမြေမြုပ်ထားတဲ့အိုးကြီးတစ်လုံးကိုတွားထားခဲ့ပြီးအဲ့ဒီအိုးထဲမှာအဖိုးတန်ရတနာတွေရှိတယ်လို့ကောလာဟာလဖြန့်လိုက်ပါတယ်။မြေခွေးကလည်းအဲ့ဒီသတင်းကိုကြားတော့ရတနာတွေကိုရယူဖို့ခွင့်ရေးလို့တွေးလိုက်တာပေါ့။ညရောက်တော့မြေခွေးဟာတိတ်တဆိတ်နဲ့ဥပညာရဲ့လယ်နားကိုချင်းကပ်လာတယ်။ဥပညာပြောခဲ့တဲ့နေရာကိုရောက်တော့မြေမြုပ်အိုးကိုတူးဖော်ဖို့စတင်လှုပ်ဆောင်ပါတယ်။မြေခွေးကလည်းတညလုံးပင်ပန်းပန်းနဲ့တူးနေခဲ့ပါတယ်။နောက်ဆုံးတော့မောပန်းစွာနဲ့အိုးကိုတွေးလိုက်ရပါတယ်။ဒါပေမဲ့အိုးထဲမှာရတနာတစ်ခုမှမရှိဘဲရွှွန့်တွေနဲ့သာပြည့်နေတာကိုတွေးလိုက်ရပါတယ်။အဲဒီနောက်မှာဥပညာကခြုံပုတ်ထဲကနေထွက်လာပြီးမြေခွေးကိုရေမောရင်းပြောလိုက်ပါတယ်။ဟေ့မြေခွေးမင်းဟာတကယ်တော့ငါရဲ့မြေကြီးကိုတူးပေးခဲ့တဲ့အကောင်းဆုံးအလုပ်သမားဖြစ်သွားပြီ။အခုငါလယ်ကမင်းကိုကျေးဇူးတင်လောက်တဲ့အထိပိုပြီးမျောစာကောင်းသွားပြီ။မြေခွေးဟာအကြီးကျယ်ရှက်ပြီးဒေါသထွက်သွားပေမဲ့ဤပညာရဲ့ပညာရှိတဲ့အကြံကိုအတိအမှတ်ပြုလိုက်ပါတယ်။အဲဒီနေ့ကစပြီးမြေခွေးဟာဤပညာရဲ့လယ်ကိုဘယ်တော့မှလာမနှောင့်ယှက်တော့ပါဘူး။ပုံမြင်ရဲ့သင်ခန်းစာကတော့ခွန်အားနဲ့အင်အားထက်ဝံပညာနဲ့ပန်းနှံ့မှုကပိုပြီးအစွမ်းထက်ပါတယ်နော်ကလေးတို့ရေ။မှတ်သားထားပါနော်။